မင်္ဂလာပါလို့ထပ်မံနှုတ်ခွန်းဆက်ပါရစေရှင်သင်ခန်းစာ6ခုတွေကနောက်ဆုံးသင်ခန်းစာရောက်လာပါပြီပြီးခဲ့တဲ့သင်ခန်းစာမှာလုပ်ငန်းခွင်အတွင်းလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုနဲ့ပတ်သက်ပြီးတိုင်ကြားရမယ့်လုပ်ငန်းစဉ်တွေအကြောင်းနဲ့စီမံခန့်ခွဲ၍မှကင်တွယ်ဆောင်ရွက်ပုံတွေကိုဆွေးနွေးခဲ့ပြီးဖြစ်ပါတယ်အခုသင်ခန်းစာမှာတော့လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုဘယ်အချိန်ဘယ်နေရာမှာပဲဖြစ်ဖြစ်ရပ်တန့်ဖို့တက်ကြွတဲ့ရက်တီပေးသူတယောက်ဖြစ်လာစေနိုင်မဲ့နီးလန်းတွေကိုဆက်လက်ဆွေးနွေးသွားမှာဖြစ်ပါတယ်ကျမတို့တွေကြည့်ခဲ့ကြတဲ့ဇလန်းထဲမှာဆိုတက်တက်ကြွကြွရက်တီပေးတဲ့ဇက်ကောင်တွေရှိသလိုမဝင်ရဲတဲ့သူတွေကိုလည်းတွေ့ရပါတယ်တကယ်လို့ဘေးကနေသာရက်တီပေးတဲ့သူတွေမရှိခဲ့ဘူးဆိုရင်လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်ခြင်းခံရတဲ့သူတွေမှာဇလန်းတဲ့အတိုင်းမဝဝေဟိန်းနဲ့မတွေ့ခင်ကအေးလို့ပဲတယောက်တည်းအထီးကျန်ရှက်ရွံ့ကြောက်စိတ်နဲ့ခိုကိုးရမဲ့ခံစားနေရမှာပါလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုကာကွယ်တားဆီးရမှာအရေးကြီးတဲ့အခန်းကဏ္ဍဖြစ်တဲ့တက်ကြွစွာရက်တီပေးခြင်းကိုအမျိုးသားများလည်းလှုပ်ဆောင်နိုင်ပါတယ်ကျမတို့ရှေ့မှာကြည့်ခဲ့တဲ့ဇလန်းတွေကအောင်မင်းဟင်းလိုအမျိုးသားတွေအနေနဲ့ရက်တီပေးကြတဲ့အခြေအနေတွေမှာလူမှုရေးနဲ့ယဉ်ကျေးမှုဆိုင်ရာစံသတ်မှတ်ချက်တွေကြောင့်အဟန့်အတားတွေနဲ့အတူအမျိုးသမီးတွေနဲ့မတူညီတဲ့အတွေ့အကြုံတွေရှိနိုင်တယ်ဆိုတာကိုလည်းသိရှိထားကြရမှာဖြစ်ပါတယ်ဒါဆိုရင်ကျမတို့တူးချင်းစီအနေနဲ့노ကြတက်ကြွစွာနဲ့ဘလို့ရက်တီပေးကြမလဲဆိုတာကိုဆက်လက်ဆွေးနွေးကြအောင်ပထမဆုံးအနေနဲ့ထိပါနှောက်ယှက်ခံရသူကိုယုံကြည်ကြည်လေးလေးစားစားနဲ့နားထောင်ပေးပြီးအားပေးကူညီပေးပါကျမတို့လုတ်ဖို့ကင်ဘတ်တူထိပါနှောက်ယှက်ခံရတာကိုမျက်မြင်သက်သေအဖြစ်တွေ့မြင်ရတဲ့အခါမှာဒီအဖြစ်အပျက်ကိုသတင်းပို့တိုင်ကြားနိုင်မှုကူညီနိုင်တယ်လို့ကျူးလွန်သူစီကိုယ်တိုင်တွားရောက်ပြောဆိုပြီးလဲရက်တန့်နိုင်ပါတယ်ကျူးလွန်သူရဲ့ပြစ်မှတ်ထားခံရတဲ့ထိပါနှောက်ယှက်ခံရသူကိုတော့အပြစ်တင်စကားပြောဆိုခြင်းတွေမပြုလုပ်သင့်ပါဘူးကျမတို့ပေါ့တန်တန်ပြောမိလိုက်တဲ့စကားလုံးတွေကခံရသူအတွက်တော့အားပေးစကားမဖြစ်ုံသာမကဖွင့်ဟပြောဆိုလာဖို့ကိုလည်းအဟန့်အတားတွေဖြစ်စေပါတယ်ဒါအပြင်လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကိုဆက်လက်ဖြစ်ပွားနေစေဖို့အားပေးတယ်လို့မျိုးတွေဖြစ်သွားတတ်ပါတယ်ဥပမာဘယ်လိုစကားမျိုးတွေလဲဆိုတော့နေမအနေထိုင်မတက်တာဆိုတာမျိုးတွေနေကဘာသွားလုပ်ပြနေလို့ဟိုဘက်ကဒီလိုလုပ်တာလဲမှမသိတာခံရတာတော့နဲသေးတယ်ဆိုတာမျိုးတွေပေါ့ဒါကြောင့်မို့အခုလိုမျိုးအနေရရှိတဲ့တရသေးယူဆချက်တွေနဲ့ဂျန်ဒါဆန်သတ်မှတ်ချက်တွေဟာလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုအားပေးနေတာကြောင့်ဒီဆန်သတ်မှတ်ချက်တွေကိုလက်ခံကျင့်သုံးတာမျိုးမလုပ်ဘဲအပြုသဘောဆောင်တဲ့ပြောင်းလဲမှုတွေကိုစ조사ဖန်တီးရပါမယ်လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုဆိုတာလုပ်ငန်းခွင်အတွက်ရောကျမတို့တယောက်ချင်းစီအတွက်ပါအရေးတယူကင်တွယ်ဖြည့်ရှင်းတုံ့ပြန်ရမယ့်အရာဖြစ်ကြောင်းကိုနားလည်လက်ခံထားရပါမယ်ဒါဆိုရင်ပြောစရာကောင်းတဲ့လုပ်ငန်းခွင်တွေမှာမရှိမဖြစ်လိုအပ်တဲ့ active bystander နိုးကြတက်ကြွတဲ့ရက်တီပေးသူတွေရှိလာဖို့စက်ရုံလိုမျိုးကိုယ့်ရဲ့လုပ်ငန်းခွင်တွေမှာဘာတွေပံ့ပိုးဖို့လိုအပ်မလဲဆိုတာကိုကျမတို့အတူတူစဉ်းစားကြည့်ရအောင်နော်ဝန်ထမ်းတွေအနေနဲ့လုပ်ငန်းခွင်မှာလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုအပြုမှုဆိုတာဘာတွေလဲဆိုတာသိရှိနားလည်ပြီးဆင်ခြင်နိုင်မှုအတွက်ကြားမအခြေပြုအကြမ်းဖက်မှုတို့လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတို့နဲ့ပတ်သက်သောအမြင်ဖွင့်ဆွေးနွေးပွဲသင်တန်းတွေစီစဉ်ပေးဖို့လိုအပ်ပါတယ်ဒီလိုအသိပညာပေးအစီအစဉ်တွေအပြင်လုပ်ငန်းခွင်အတွင်းလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကာကွယ်တားဆီးရေးနဲ့တုံ့ပြန်ရေးမူဝါဒထားရှိဖို့ကလည်းအရေးကြီးတဲ့အချက်တစ်ခုဖြစ်ပါတယ်ဒီနေရာမှာအရေးကြီးတဲ့အချက်နှစ်ချက်ကတော့တိုင်ကြားမှုကင်တွယ်ဖြစ်ရှင်းရေးလုပ်ငန်းစဉ်ကိုဝန်ထမ်းတွေအားလုံးမှာသိရှိပြီးအားကိုးယုံကြည်နိုင်စေရန်စီစဉ်ဆောင်ရွက်ထားပေးရမှာဖြစ်ပါတယ်အဲ့ဒီမူဝါဒနဲ့တိုင်ကြားမှုရန်တရားကိုအားပေးကူညီပံ့ပိုးပေးနိုင်တဲ့ကြီးကြပ်သူတွေနဲ့မန်နေဂျာတွေလည်းရှိဖို့လိုပါတယ်လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုရပ်တန့်ဖို့လှုံ့ဆော်တဲ့နေရာမှာတက်ကြွစွာရက်တီပေးဖို့ဆိုတာလက်တွေ့မှာတော့မလွယ်ကူပါဘူးရက်တီပေးသူတွေအနေနဲ့လည်းလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုမျက်မြင်တွေ့ရတဲ့အခါမှာထိတ်တက်ရင်ဆိုင်တာမျိုးမဟုတ်ဘဲဂျားဝင်ရက်တန့်တားဆီးပေးနိုင်တဲ့နည်းလမ်းတွေများစွာရှိပါတယ်ဒီလိုဂျားဝင်ဆောင်ရွက်ခြင်းဟာကျမတို့ပတ်ဝန်းကျင်တွေမှာအမြဲမြင်မှုနေတဲ့အနေအထားမဟုတ်တဲ့အတွက်တက်ကြွစွာရက်တီပေးသူတွေအနေနဲ့ပူပေါင်းလှုပ်ဆောင်တဲ့အခါမှာတက်နိုင်တဲ့အကြမ်းမဖက်ဘဲအနေရမရှိတဲ့နည်းလမ်းတွေကိုအနှဲငယ်ပြောပြချင်ပါတယ်ကျူးလွန်သူကိုသူ့ရဲ့အပြုအမူတွေဟာမသင့်တော်ကြောင်းလက်မခံနိုင်ကြောင်းကိုတီတီငြိမ်ငြိမ်လေးလေးနက်နက်နဲ့ပြောဆိုပါဒါမှမဟုတ်တနည်းနည်းနဲ့အသိပေးပါကျူးလွန်သူအနေနဲ့သူ့ရဲ့အပြုအမူဟာဥပဒေနဲ့ဆန့်ကျင်ကြောင်းကိုအသိပညာပေးလက်ကမ်းစာဆောင်များစာအုပ်ငယ်များကိုအသုံးပြုပြီးအသိပေးနိုင်ပါတယ်လက်တွဲပေါ်ကိုနှုတ်ဖြစ်စေကိုထိလက်ရောက်ဖြစ်စေထိပါနှောက်ယှက်တတ်တဲ့မိတ်ဆွေတငယ်ချင်းတွေရှိပါကလူအများရှိတို့ကျူးလွန်မှုဖြစ်ပြီးကာစားအချိန်တို့မှာမဟုတ်ပဲတည်ငြိမ်အေးဆေးသွားတဲ့အနေအထားမှာတိတန့်ပြောဆိုနားချတာမျိုးပြုလုပ်လို့ရပါတယ်တယောက်အားနဲ့မရကအများအားနဲ့စွမ်းဆောင်ကြဆိုတဲ့အတိုင်းကိုတယောက်တည်းကပြောလို့မရတဲ့အချိန်တွေမျိုးမှာကျူးလွန်သူရဲ့တငယ်ချင်းတွေကိုအကူအညီတောင်းပြီးဒီလိုအပြုတ်မှုတွေကိုရပ်တန့်ဖို့အတွက်စေယုံပြောဆိုလို့ရပါတယ်
ကျမတို့ကြည့်ခဲ့ကြတဲ့ဇလန်းတွေမှာဆိုထိပါနှောက်ယှက်ခံရသူအေးအေးရဲ့လှုပ်ဖော်ကိုင်ဘက်တွေတငယ်ချင်းတွေစုပေါင်းပြီးလုပ်ငန်းခွင်အတွင်းလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုရပ်တန့်ခဲ့ကြတာတွေ့ခဲ့ကြရမှာပါတကယ်လို့သင်ဟာဝန်ထမ်းတစ်ယောက်ဖြစ်ပါကလုပ်ငန်းခွင်အတွင်းကကိုယုံကြည်ရတဲ့ကြီးကြပ်သူမန်နေဂျာပိုင်ရှင်ဒါမှမဟုတ်တခြားတာဝန်ရှိသူတွေကိုချင်းကပ်ပြီးတင်တွေ့ရှိထားတာတွေကိုပြောပြနိုင်တယ်လို့သူတို့စီကအကြံဉာဏ်တောင်းတာတွေအကူအညီတောင်းတာတွေကိုလည်းပြုလုပ်နိုင်ပါတယ်အရေးကြီးဆုံးကတော့ထိပါနှောက်ယှက်ခံရသူတွေကိုအပြစ်တင်ပြောဆိုတာတွေမပြုလုပ်ဘဲလေးလေးစားစားယုံယုံကြည်ကြည်နဲ့နားထောင်ပေးဖို့ပဲဖြစ်ပါတယ်ဒီဆွေးနွေးချက်ရဲ့အဓိကရည်ရွယ်ချက်ကတော့ကြည့်ရှုလေ့လာသူတွေအနေနဲ့လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုမျက်မြင်တွေ့ရှိပါကနိုးကြားတက်ကြွတဲ့ရက်တီပေးသူတွေဖြစ်လာစေဖို့ပဲဖြစ်ပါတယ်။လိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေအထူးသဖြင့်အမျိုးသမီးတွေအပေါ်ကျူးလွန်မှုတွေဟာနေ့စဉ်နဲ့အမျှဆက်လက်ဖြစ်ပေါ်နေရခြင်းရဲ့အဓိကအကြောင်းရင်းကတော့လူအများစုအနေနဲ့ကိုယ်နဲ့မသက်ဆိုင်သလိုဥပက္ခပြုပြီးငင်းဆန်နေကြခြင်းကြောင့်ဖြစ်ပါတယ်။နိုးကြားတက်ကြွတဲ့ရက်တီပေးသူဆိုတာဘေးကနေရက်ကြည့်ပြီးလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုတွေကိုဆက်လက်ဖြစ်ပေါ်မနေစေပဲရပ်တန့်သွားအောင်တင့်တော်တဲ့လုပ်ရက်တွေကိုလှုပ်ဆောင်သူဖြစ်ပါတယ်။ကျမတို့ရဲ့ပတ်ဝန်းကျင်လူအဖွဲ့အစည်းအတွင်းမှာလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကိုရောချနိုင်ဖို့တက်ကြွတဲ့ရက်တီပေးသူတွေအဖြစ်အမျိုးသားတွေရောအမျိုးသမီးတွေပါပါဝင်လာဖို့လိုအပ်ပါတယ်။အခုလိုအမျိုးသားရောအမျိုးသမီးပါတက်ကြွစွာရက်တီပေးဖို့မရှိမဖြစ်အရေးကြီးတာကြောင့်အချင်းချင်းအားပေးကူညီနိုင်တဲ့နည်းလမ်းတွေကိုသိရှိနားလည်ထားပြီးအမှန်တကယ်လှုပ်ဆောင်ဖို့ကလည်းလိုအပ်ပါတယ်။ကျူးလွန်ခံရသူအပြစ်တင်ပြောဆိုခြင်းမလုပ်ဘဲတက်တက်ကြွကြွမမမတ်မတ်နဲ့ဘေးကနေရက်တီပေးပြီးလိမ်ပိုင်းဆိုင်ရာထိပါနှောက်ယှက်မှုကင်းစင်တဲ့ပတ်ဝန်းကျင်တစ်ခုကိုကျမတို့တယောက်ချင်းစီရဲ့ကိုယ်ပိုင်အားတွေနဲ့တိဆောက်ကြဖို့တိုက်တွန်းသတင်းစကားပေးရင်းနဲ့ပဲကျမရဲ့ဆွေးနွေးချက်လေးကိုဒီမှာပဲအဆုံးသတ်ပါရစေရှင်။အခုလိုအချိန်ပေးပြီးနားထောင်တဲ့အတွက်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်။